ဲ့တော်များများလဲဟိုအလုပ်အလုပ်တွေပေါ့နော်ပွဲတော်တွေတော်များများလဲဟိုဖြည့်ဖြည့်ရတယ်ပေါ့နော်ရက်တွေရှုရတာတွေအလုပ်ရတာပေါ့နော်တချို့ပွဲတွေမှာအဲကုမ္ပဏီတွေပွဲတွေရောအများကြီးပါပဲဟိုအလုပ်တွေပါတချို့အလုပ်တွေပါအများကြီးရှုရတာရက်တွေရှုရတာမျိုးတွေတော့နောက်ဆုံးတော့အများကြီးပါပဲလုပ်ကြတာအဲ့ဒါဒီဒီကိုရိုနာဗိုင်းရပ်စ်ကြောင့်ပေါ့နော်ကိုရိုနာဗိုင်းရပ်စ်ကြောင့်ဆိုတော့ဒီအားလုံးလဲအများတန်းဟိုဒီနိုင်ငံမှာတော့လောလောဆယ်အဲ့ဒါတွေတော့ကျွန်တော်တို့မကြားရသေးဘူးမြင်လည်းမမြင်အောင်ဆိုတော့ဒါအရန်ဟိုကောင်းတယ်ပေါ့နော်ဒါကျွန်တော်တို့လူလဲဟိုစိတ်တန်တန်နဲ့နေထိုင်လို့ရတယ်ဟိုဘီယူဆိုင်တာတော့ဘီယူဆိုင်တာပိုကောင်းတာပေါ့လေနော်အာတကယ်ကိုအားလုံးဟိုဘာမှဆိုရင်ယောဂနဲ့ပတ်သက်လို့ဆိုရင်ကြောင်းကြောင်းမရှိပဲနဲ့အားလုံးဟိုစိတ်ကျန်းသာစွာနဲ့ဟိုနေနိုင်ပါသေးလို့ကျွန်တော်ဆုတောင်းပေးပါတယ်ပြီးတော့အဲ့လိုလဲနေရမှာပါကျွန်တော်တို့ကျွန်တော်နိုင်ငံမှာဒီ virus မကူသေးဘူးလေနော်ဒါတခြားနိုင်ငံတွေအများကြီးဖြစ်နေတဲ့အချိန်မှာဒါကဟိုကောင်းပါတယ်ဒါတခြားဒီ corona virus ကြောင့်ကျွန်တော်တို့အချို့အလုပ်တွေပါလေလဲနှောင့်နှေးကုန်ကြတာအများကြီးပဲလေနော်ဟုတ်ကဲ့ဒီအလုပ်နဲ့ပတ်သက်လာရင်တော့လေအားလုံးထိခိုက်ပါတယ်ဟိုတခြားဒီနိုင်ငံမှာအချို့စီးပွားရေးပိုင်းလည်းထိခိုက်ကြတာမျိုးအများကြီးရှိပါတယ်ဒီဟိုအလုပ်တွေမလုပ်ရတော့တာပေါ့နော်အဲ့ဒါမျိုးတွေအများကြီးရှိပါတယ်ဒီတခြားကျွန်တော်တို့နိုင်ငံမှာတော့ကျန်းမာရေးနဲ့ပတ်သက်ပြီးတော့ဒီလောလောဆယ်ဒီ virus ကလောလောဆယ်နှောင့်ပါပြီးမှာမဝင်သေးဘူးဆိုတော့လေဒါအရင်ကောင်းပါလေဟိုဘယ်တော့မှလည်းဝင်မလာပါနဲ့လို့ဒါဒီလိုလူတွေအတွက်ဟိုလိုအဲ့လိုမျိုးဖြစ်မဲ့ကတ်ဆိုးတွေအမှန်တမ်းအကုန်လုံးကျွန်တော်တို့ဒီမှာဘယ်မှာဖြစ်ဖြစ်ပါမဝင်ပါစေနဲ့လို့ကျွန်တော်ဆုတောင်းပါတယ်ဟုတ်ခရီးသွားရရင်တော့ကျွန်တော်တို့ပုံမှန်တော့ဒီ mask တက်ရတာပေါ့လေဟိုဒါတော့ပုံမှန်လဲတက်ဖြစ်ပါတယ်တခါလေကျတော့လေတက်ဖြစ်ချင်မှလည်းတက်ဖြစ်တာပေါ့လေဟိုပြီးတော့ဆက်ရတာပေါ့ဘယ်နေရာမှဆိုပါပဲဟုတ်ကဲ့ကျွန်တော်တို့ကြာလူအများရှိတဲ့နေရာမှာပဲကျွန်တော်တို့ကျွန်တော်များအလုပ်လုပ်ရတာဆိုတော့လေဒီနည်းနည်းတော့ဂီယူဆက်ရတာပေါ့ဗျာဟုတ်အားလုံးကျမ်းမာရေးတော့အားလုံးဂီယူဆက်ကြပါလို့ဒီမှာလည်းအဲ့လိုဥစ္စာယောဂတွေရှိနေတဲ့ဥစ္စာဆိုတော့လေဒါပေမဲ့ဒီနိုင်ငံမှာတော့မရှိပါဘူးအဲ့တော့ကျွန်တော်တို့လောလောဆယ်စိတ်အေးလက်အေးနေတယ်ဒီနိုင်ငံမှာဘာမှမရှိဘူးဒီ virus ကလည်းဒီအပူချိန်ဆိုတဲ့တန်ဝင်သူမခံစားနိုင်ဘူးဆိုတော့မခံနိုင်ဘူးဆိုတော့ကျွန်တော်နိုင်ငံကအနည်းဆုံးတော့မှဟို data တော့များမှာကအနည်းဆုံး30 degree ကျော်မှာရှိတယ်ဆိုတော့လေအဲသူကဒီ virus မှာကဒီ25 29ဒီဟိုအဲ့တဲ့ပူဝင်သူတို့မအဲ့လိုမရှင်းတန်နိုင်ဘူးပေါ့နော်အဲ့တော့ဒီနိုင်ငံမှာဟိုဝင်လဲဝင်မလာပါနဲ့ဟိုဝင်လာလဲဟိုလေဝင်မလာပါနဲ့ဆိုတော့ကျွန်တော်သူတောင်းပါတယ်ဝင်မလာပါနဲ့အားကြောင့်အဲ့လိုလေကတ်ဆိုးတွေပဲဝင်လာရင်လူတွေမပြောရတော့ဘူးလေဗျာအခုဆိုရင်လူတွေဆိုဆိုရင်ကြောင်းကြမှုနဲ့နေရတယ်ဗျာဒါကြီးကဟိုခင်ဗျားတို့ကကျွန်တော်တို့ကအိုက်တယ်ပဲဗျာဟိုဆိုရင်ကြောင်းကြမှုတစ်ခုခုဆိုရင်လေအများကြီးပါပဲထိခိုက်တာအများကြီးပဲစိတ်လည်းထိခိုက်ကြတယ်ပြီးတော့ဆိုရင်ကြောင်းကြမှုနဲ့နေရတယ်တရားတွေတရားဟိုသင်္ကာမကင်းတာတွေသင်္ကာမကင်းတဲ့မျက်လုံးတွေနဲ့အကြည့်တရားတွေအပြန်အလှန်ကြည့်နေကြရတယ်အဲ့ဒါမျိုးကြတော့အဲ့ဒါကြောင့်မကောင်းတော့ဘူးလေမအေးချမ်းတော့ဘူးဗျာအဲ့ဒါကြောင့်အဲ့လိုမျိုးဘေးကတ်ဆိုးနဲ့အဲ့လိုမျိုးရှိတဲ့အရာမျိုးတွေဘာမှဝင်မလာပါနဲ့လို့ကျွန်တော်ဆုတောင်းပါတယ်